ကောင်းမင်္ဂလာပါမတော်တဲ့ education center ကျေးဇူးပါတယ်เนาะဆရာ grade 12သင်ဟုတ်တယ်သင်ချာ chapter 1နဲ့ဆက်သွားမယ်အရင် video file ကဆရာလို့เนาะဒီ exercise 1.2 နဲ့ပတ်သက်တဲ့ဆရာလို့ရှိမှာ exercise တွေပြီးသွားပြီပေါ့เนาะအခု exercise တွေစကြတော့ exercise 1.2 ပုဂ္ဂိုလ်လေး number 1က compute structure ပြပါတဲ့ဆရာပုဂ္ဂိုလ်လေး ABCD ဆိုလေးပုံရှိပါတယ်ဘာယူလဲဆိုတော့ဒီမှာသူတို့ရဲ့ order pair တွေပေါ့เนาะ order pair တွေဆိုတော့ဒီမှာမလုပ်ခိုင်းတော့ငါမြောက်တယ်ပြီးဒီမှာမလုပ်ခိုင်းတော့ပေါင်းခိုင်းတာလေရောပြီတဘုတ်ချင်းတွေသွားကြတော့ပေါ့เนาะပုဂ္ဂိုလ်နံပါတ် A ဒီမှာဆရာ animation တွေတော့အချိန်နဲ့များတော့မကစားလိုက်တော့เนาะဒီမှာအဖြေတွေကတခါလေးပါပြီးသားဖြစ်သွားပါတော့เนาะအခုအောင်တွေ့တဲ့အချိန်မှာတော့ပုံစံတွေကိုကုပြီးတော့တွေ့ကြည့်လို့ကအဲနားမလည်ဘူးဆိုမှ video file ကိုပြန်ထားတော့ပြီးရင်တစ်ခေါက်ပြန်ပြီးပုံအောင်ပြန်တွေ့ကြည့်ပါတော့မရှင်းတာရှိရင်မေးမြန်းနိုင်ပါတယ်ကဲဟုတ်ပြီကြည့်အောင်ပုဂ္ဂိုလ်နံပါတ် A က 2.0 into 3.5 plus 3, minus 2 into 0.1ဘယ်မတက် 1 အနေနဲ့ဆက်လို့ဆက်သွားမယ်ဆိုရင်တော့အဲမြောက်ပုံမြောင်လေးကအဲရှေ့ရှေ့ချင်းနောက်နောက်ချင်းပြီးရင်ရှေ့နဲ့နောက်နဲ့နောက်နဲ့ရှေ့နဲ့စပြီးမြောက်တော့မယ်ရှေ့ရှေ့ချင်းနောက်နောက်ချင်းဆိုတော့3နဲ့6အကြာရဲ့လက္ခဏာအနုထည့်ရမယ်နော်ပထမအနုဒုတိယကျတော့ပေါင်းထည့်မယ်ပြီးတော့ရှေ့ရှေ့ချင်းပြီးတော့နောက်နောက်ချင်းနောက်နောက်ချင်းကျတော့3ညနဲ့5နဲ့များ5 3ညလေး3ညနဲ့6 minus 0ပြီးရင်နောက်တစ်ခါပါလာမလို့ရှေ့နဲ့နောက်နဲ့ရှေ့နဲ့နောက်နဲ့ဆိုတော့ပါလာလို့2နဲ့ final ဆိုတော့2 5 30ပေါ့ပြီးနောက်နဲ့ရှေ့နဲ့ဆိုတော့3 3ည3ည3ညဆိုတော့3ညအကြာရဲ့လက္ခဏာအပေါင်းထည့်မယ်ပထမ order pair တစ်ခုတော့မြောက်ပြီးသွားပြီဒုတိယ order pair တစ်ခုကကြတော့ရှေ့နဲ့ရှေ့နဲ့ပြီးရင်နောက်နဲ့နောက်နဲ့ပြီးရင်ရှေ့နဲ့နောက်နဲ့နောက်နဲ့ရှေ့နဲ့အဝိစာမြောက်တယ်မယ်3 3ည3ညပြီးရင် minus 2နဲ့1နဲ့မြောက်တော့ minus 2အကြာရဲ့လက္ခဏာနှုတ်ပြီးရင် 3 နဲ့ 0 နဲ့မြောက်တော့3 3ည3ည။ပြီးရင်နောက်နဲ့ရှေ့နဲ့ဆိုတော့ minus 2နဲ့ 0 နဲ့မြောက်တော့0ပေါ့။စာရှင်းတော့မယ်။ဒီ6 minus 0ဆိုတော့6ဒီကောင်ကကျတော့ 10. minus နဲ့ minus နဲ့မြောက်တော့ plus ဆိုတော့ 2.3 ။ဒါလေးက order pair ဒါလေးကလည်းလွယ်တယ်နော်။မြောက်တယ်မမခရခဲခြင်းမရှိဘူး။ပြီးရင်ပေါင်းတော့မယ်။ပေါင်းတော့မယ်ဆိုတော့ရှေ့ရှေ့ချင်းနောက်နောက်ချင်းပေါင်းတော့6နဲ့နဲ့ပေါင်းတော့ရှေ့30နဲ့3နဲ့ပေါင်းတော့3ပေါ့။နောက် method 2အကြတော့အေးဒါကြတော့ဆရာကဘာလုပ်ပေးရလဲဆိုတော့เนาะဒီ order pair ဒီ comma လေးဖြုတ်အပေါင်းလက္ခဏာထည့်ပြီးနောက်က i နဲ့မြှောက်ပေးပါမလို့အလွယ်ဘူးဆိုရင်ဟောဒီမှာ 2.0 2.0 ကျတော့ဆရာဘာလုပ်ပေးရေးတော့2လို့ပဲရေးတော့မယ် 3.5 3 plus 5 i လို့ပြောင်းမယ်ပြီးတော့ plus ကတော့ plus 3, minus 2ကျတော့3ဒီမှာ plus เนาะ plus နဲ့ minus နဲ့ကျတော့ဒီမှာ minus ဖြစ်သွားတာ3 minus 2 i နောက် 0.1 ကျတော့ရှေ့မှာပြောခဲ့ပြီးသား 0.1 i နဲ့ညီတယ်ဝင်းမြှောက်တော့မယ်3နဲ့6 5နဲ့10ဆိုတော့6 plus 10 i လေ i နဲ့ဝင်ပြတာ 3i minus 3i square ပေါ့ sorry 3i minus 2i square ဟိုဒီတို့ကိုဆက်တော့ပေါင်းတော့မယ်ပေါင်းတော့မယ်ကြတဲ့အားဆက်လက်သေးခွင်းတွေကဘာလို့လို့ရဖြုတ်လို့ရပြီเนาะဂျာရဲရှေ့မှာလက္ခဏာတကယ်တော့အနှုတ်ရှိတယ်ဆိုရင်တော့လက်သေးခွင်းတွေကောင်းတဲ့စံချိပဲလက္ခဏာပြောင်းပေါ့အပေါင်းဆိုတော့ဘာမှမဖြစ်တော့ဘူးဖြုတ်လို့ရသွားပြီရပြီဆိုတော့သူနဲ့မျိုးတူတာလေးဆက်တော့စုပေါင်းပါပေါ့ဒီမှာ6 plus 10i plus 3i minus i square နဲ့ဆက် minus 1စသုံးလိုက်နေminus 1 and minus 2 ਨੇ ဆို plus 2ပေါ့6နဲ့နဲ့ပေါင်းတော့8 10နဲ့3နဲ့ပေါင်းတော့73 i အဲ့ကောင်လေးကိုဆက်တော့သူက order pair ပုံစံနဲ့ပြန်ပြောင်းမယ်ဆိုရင်တော့ comma black ကိုဖြုတ် comma တဲ့ i ကိုဖြုတ်တော့ 8 comma 30ပေါ့နော် method 1နဲ့တွေ့တာလဲ 8 comma 30 method 2နဲ့တွေ့တာလဲ 8 comma 30ဟုတ်ပြီနောက်ပုံဖိုင်းနံပါတ် video ဆက်ကြည့်အောင်ဟုတ်ပြောင်းတော့မယ်ရှေ့ရှေ့ချင်းနောက်နောက်ချင်းရှေ့နဲ့နောက်နဲ့နောက်နဲ့ရှေ့နဲ့အဲ့ပြောင်းလိုက်တော့ဆရာတို့ minus 2နဲ့မရှိရှိချင်းဆို minus sorry plus 2နဲ့ minus 1နဲ့ပြောင်းတော့ minus 2ပေါ့ကြားတဲ့လက္ခဏာ minus နောက်နောက်ချင်းဆို minus 5နဲ့ 0 နဲ့ပြောင်းတော့ 0 ပြီးတော့ရှေ့နဲ့နောက်နဲ့ဆို2နဲ့ 0 နဲ့ပြောင်းတော့2 3ညာနဲ့3ညာ minus 5နဲ့ဆိုတော့ 0 နဲ့ sorry ဒီကောင်ကနောက်နဲ့ရှေ့ပြောင်းတော့အဲ minus 5နဲ့ minus 1ဆို minus နဲ့ minus ပြောင်းတော့ plus 5.5အဲ့ဒါလေးတော့ကိုအောင်မြောက်ကြည့်လိုက်တော့နော်အေးစစ်မြောက်ကြည့်တခါနဲ့မျက်စိလဲတဲ့တာမျိုးလေးလှုပ်တာပေါ့ရှေ့ရှေ့နောက်နောက်ရှေ့နဲ့နောက်နဲ့နောက်နဲ့ရှေ့နဲ့ဟောဒီဆရာတို့ပေါင်းတော့မယ်ပေါင်းတော့မယ်အချိန်မှာဒီမှာ minus 2 comma minus 0ဆိုတော့ minus 2ပဲလေ0 comma 5ကဘာဖြစ်သွားလဲ5ဒီက5 minus 0က5 1 plus 0က1ပြီးသူတို့ဆရာတို့က equality ရှေ့ရှေ့ချင်းနောက်နောက်ချင်းဆိုတော့ minus 2နဲ့5နဲ့ဆိုတော့ plus 3ပေါ့5နဲ့1နဲ့ပေါင်းတော့ plus 6ပေါ့ method 2 method 2ကိုဆက်သွားမယ်အဘိဓာရရဲ့ကောမလက္ခဏာပြုတ်မယ်အပေါင်းထည့်မယ်ပြီးတော့ i နဲ့မြောက်မယ်အပေါင်းနဲ့နည်းနည်းများအနုတ်ဆိုဒီမှာအနုတ်ဖြစ်သွားတယ် minus 1, 0ဆိုတော့ minus 1 1, 0ဆိုတော့ minus 0ဆရာတို့ y နဲ့ညီတယ်နောက်က5 plus i အဲ့မှာဆက်ရှင်မယ်ဒီကောင် minus နဲ့မြောက်တော့ minus 2
ရပါနော်ဒီမှာ minus 2 minus 1မျိုးဝင်ပြပါမို့လား minus 1နဲ့2နဲ့ကတော့ minus 2ဒါ minus နဲ့ minus နဲ့ကတော့ plus 5 i ဒီကောင်1ဆိုတော့5 plus i နဲ့ရမှာပေါ့ minus 2 plus 5 i plus 5 plus i အဲ့မှာဆက်တော့ session လိုက်တော့3 plus 6 i 3 plus 6 i ဆို3 comma 6ပေါ့နောက်ဘုခွဲနံပါတ် c ကိုဆက်ကြည့်အောင်ဘုခွဲနံပါတ် c ရတယ်အဒီပုံစံလေးပါပဲ။နောက်ဆရာတို့မတ်တပ်ဝမ်းမှာဆိုတော့ရှေ့ရှေ့နောင်နောင်ရှေ့နဲ့နောင်နဲ့နောင်နဲ့ရှေ့နဲ့မြောင်းပဲ။ပြီးမတ်တပ်2ကြတော့ဆရာတို့ကဒီမှာ i နေထဲမယ်။ကြားရလက္ခဏာအပေါင်းနဲ့နောင်နဲ့မြောင်းတော့အနုပ်ဆိုပြီးဆိုတော့ session သွားတယ်။အဖြေတူတူပဲနော်။ဟုတ်ဒါလေးတော့ဆရာထပ်ပြီးပြောတော့နော်။ဟုတ်ပြီနောက်ဆရာတို့ဘုခွဲလေးနံပါတ်ဘုခွဲလေးနံပါတ်ဒီကလည်းဒါလေးမျက်စိလည်းမှာဒါလေးတော့တစ်ခေါက်ပြောပြအောင်မယ်။1, 0 into 0, 1 + 0, 1 into 1, 0ဟုတ်ပြီဆရာတို့ရှေ့နောင်နောင်ရှေ့နဲ့နောင်နဲ့နောင်နဲ့ရှေ့နဲ့ဟုတ်ပြီရှေ့ရှေ့နောင်နောင်ဆို1နဲ့0နဲ့ပြောတော့0နောင်နောင်ဆို0နဲ့1နဲ့ပြောတော့0ဆို0 comma 0ရှေ့နဲ့နောင်နဲ့ရှေ့နဲ့ sorry ရှေ့နဲ့နောင်နဲ့ဆိုတက်တက်လေးတက်ပေါ့နောင်နဲ့ရှေ့နဲ့ဆို0နဲ့0နဲ့ပြောတော့0ပြီးနောက်ကကောင်ဆရာကညောက်တယ်0 comma ဒီမှာမြောက်လိုက်တယ်เนาะဒါမြောက်လိုက်တဲ့ထက်မပြောတော့ဘူးเนาะဘယ်ရကြမှာဆိုတော့ session မှာ0 minus 0 0 1 plus 0 0 plus 0 comma 1အဲ့မှာဆိုတော့0နဲ့0နဲ့ပေါင်းတော့0တင်းနဲ့တင်းနဲ့ပေါင်းတော့2ဆို0 comma 2အဲ့ဒီမှာလည်းဆိုတော့0 comma 2ပဲเนาะဟုတ်ပြီဒီကလေးဒါလေးကကျတော့လွယ်လွယ်လေးဖြစ်သွားပြီ1 comma 0ပါလို့ဟုတ်ပါလေ0 comma 1ကဘာနဲ့ zero i နဲ့ zero အဲ့လိုတည်ရဲ့เนาะ0 comma 1ကလည်းဘာနဲ့ zero i နဲ့ zero 1 comma 0ကတော့1ပဲလေအဲ့တော့ y နဲ့ i နဲ့ကြောက်တော့ i နဲ့ y နဲ့ကြောက်တော့ i နဲ့ i နဲ့ကြောက်တော့ 2i ဒီကောင် order ပဲပုံစံနဲ့ပြန်ရေးမယ်ဆိုရှေ့ရဆရာတို့က0ဒီကောင်က i ပြလိုက်တော့0 comma 2ပေါ့ရပါတော့ဟောပြီးနောက်ဆရာတို့ exercise နံပါတ်2ပေါ့နော် exercise နံပါတ်2လေးတော့ဆရာနောက်ဗီဒီယိုဖိုင်လေးမှာဆက်လိုက်ကြပါမယ်နော်ရပါပါနော်